ကျွန်တော်ကြာကိုနိုင်ရဲ့ဝက်ခန်းနဲ့ကျွန်တော်ဝင်မှွေတာမှွေပြီးတော့ကိုနိုင်မှာရှိတဲ့ accessory တွေတို့အာဒီတင်းကြီးကြိုက်တာယူကျွန်တော်ယူတာအဲ့တော့ကျွန်တော်နည်းနည်းပိန်တယ်ကိုနိုင်ကဒီကောင်ထွားတယ်ကျွန်တော်တော်တော်မတော်တော်ကျွန်တော်အကုန်ယူတာဟုတ်ဟုတ်ဒီကအိမ်မှာစိုးနေတာတော်တော်နေတာဆိုတော့ကျွန်တော်ရေတုံးကကိုနိုင်တို့အိမ်မှာပဲနေပြတာများတယ်ဗျနေပြတဲ့ဆိုတော့ ကိုနိုင်တို့လည်းကျွန်တော်เนี่ยမဖူးလို့နေရလဲအဲ့လိုမျိုးဟိုအိမ်မှာတွေ့လိုက်တွေ့ပြီးတတိတတိအိမ်မှာလာအိတ်ဆိုအဲ့လိုမျိုးအိမ်လာလဲတယ်အပြီးတောက်ကျွန်တော်ခေါ်ဟာကျွန်တော်ပြောကျွန်တော်ဟိုမှာကစားကြတယ်မောင်းမကစားကြစကားပြောကြပြီးတော့စားကြတောက်ကြတယ်အဲ့လိုငွေကလေးကကျွန်တော်တို့မြန်းနေနေတာဗောနော်ပြီးတော့တခါကျရင်ကိုနိုင်ရဲ့ဝက်ခန်းနဲ့ကျွန်တော်ဝင်ဝင်မှွေတာမှွေပြီးတော့ကိုနိုင်မ
ုံထွားတယ်ကျွန်တော်ကတော်တော်မတော်တော်ကျွန်တော်အကုန်ယူလာမွေပြီးတော့အဲ့လိုမျိုးသူဆိုင်ပြီးသားအဲ့ညီတယ်ပေါ့နော်တစ်ခါဘဘအသေးအဲ့လိုအဲ့ညီတာကျွန်တော်အဲ့လိုမျိုးယူယူလာပြီးတော့ငွေကလေးကကျွန်တော်ပူကြတာပေါ့နော်ဟုတ်အဲ့လိုမျိုးကြီးလိုက်တဲ့ခါမှာလဲအဲ့လိုမျိုးကျွန်တော်သူအိမ်အသက်ကြီးကိုသွားလည်နေတယ်လည်ပြီးတော့ပူကြအောင်မယ်ဆိုပြီးတော့ကျွန်တော်ထပ်တင်ထားပြတာပေါ့ဟုတ်ဘလောက်အသက်ရွာဘလောက်တော့ဟာအော်ဟောလကွာပေါ့ဆယ်နှစ်ကျော်လောက်ကွာတာပေါ့သူတို့ကြတော့ဟိုအကိုအကြီးကမွေးတယ်အဲဟိုပါပေါ့အကြီးဆုံးနေလေပေါ့ကျွန်တော်ကြတော့ဟိုကျွန်တော်ကြတော့ဟိုအငယ်ကျွန်တော်ကအဲ့အငယ်ဆုံးပေါ့ကျွန်တော်ပြောမယ်ဆိုရင်အဲ့ပထမအတုတ်ထဲမှာရှိရပထမအတုတ်ပြီးမှနောက်အတော်တွေကအိမ်အောင်ကြပြီးတော့မွေးတာရှိကျွန်တော်နဲ့ဒုတိယတုံးနဲ့တော်တော်ဟတယ်ဂျားထဲမှာအဲခုနှစ်နှစ်ရှင်းလောက်ဟတယ်အဲ့လိုမျိုးကျွန်တော်ကပထမပိုင်းအတုတ်မှာပေါ့အဲ့လိုမျိုးအငယ်ဆုံးပေါ့အဲ့တော့ကတော့ဟုတ်ခုနှစ်ဆိုတော့အရေးကြီးဟာလေခင်ဗျအဲ့လိုမျိုးကျွန်တော်အဲ့လိုမျိုး10နှစ်ကျော်လောက်လာဟာကြတယ်ဟုတ်တယ်တော်တော်ကွာတော့ပေါ့ဟုတ်တို့ကလည်းတို့ရှိမှအဲ့လိုမဖူးတူကြတော့လည်းမဖူးကြဆိုသူ့အောက်မှာအငယ်မရှိတော့ဆိုတော့ကျွန်တော်ချစ်တာပေါ့ဗိုင်းမင်းဟုတ်အဲ့လိုရောကျွန်တော်ကျောင်းမှာတော့အဲ့လိုမျိုးကြွက်ဖြူဆိုနာမည်ရရှိကြွက်ဖြူရှမ်းတရုတ်တို့အဲ့လိုခေါ်ကြတယ်ကျွန်တော်ဟုတ်ခိုင်းလည်းမဖူးတော့အဲ့နာမည်လို့ခေါ်တာများတတီးလို့ခေါ်တာများတယ်ဟုတ်ကျွန်တော်တတီးဆိုအဲ့လိုမျိုးညီညီလေးမောင်လေးပေါ့အဲ့လိုခေါ်တာပေါ့ဟုတ်ဟုတ်ကဲ့ဟုတ်တို့ရဲ့လည်းသူကဘယ်ဘက်မှာဘယ်လိုပူဆိုးလဲဆိုင်ကြာဆိုးတာကိုရေးအဲ့လိုမျိုးတော့ជីကြတယ်ဆိုတော့မရှိဘူးပေါ့အဲတို့ကလည်းကျွန်တော်သူ့ရင်သွားပြီဆိုရင်ကျွန်တော်လူဝင်ဆန္ဒရှိတဲ့ဟာတွေအကုန်လုံးတို့အိမ်မှာဖြစ်ပြီးသားအဲရေခဲတရာလည်းမှာလည်းမုတ်တေတည်ရမှာတခြားကစားစရာတွေပြီးတော့အပေါ်မှာဆိုလည်းတို့ဟိုမှာတင်ငန်းညို့အိမ်ရောက်တော့အဲ့လိုပဲကျွန်တော်တို့ကစားတာတောင်းကြတာညီကိုအလုံးပေါင်း900အမဖူးတော့200ကျွန်တော်တို့နောက်3ယောက်ကျွန်တော်ပေါင်းမယ်3ယောက်ပေါ့နော်အလုံးပေါင်း900အမကမင်းကြတာအဲ့လိုငယ်တုန်းကတော့အဲ့လိုမျိုးဗိုလ်ကြရဲဆူရတော့မရှိဘူးပေါ့နော်အဲကိုကသူများရင်သွားတယ်ဆိုတော့အဲ့လိုမျိုးနည်းနည်းဟိုအလိုက်လက်တည်တယ်ပေါ့ဗျာတည်ရမှာဘယ်လိုနေရလို့ထိုင်ရမယ်ဆိုတော့အဲ့လိုမျိုးငယ်ရဲကတော့အဲ့လိုမျိုးထိန်းထိန်းတာပေါ့ဟုတ်အဲ့လိုမျိုးဟုတ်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 အိမ်မှာကဟုတ်ရှည်တယ်ဗျယောက်ျားလေးတော်တော်များရှည်ကြတယ်ကျွန်တော်နှစ်ယောက်ကတော့အရှည်ဆုံးထဲမှာပါသွားတာပေါ့ဟုတ်တယ်အဲအဲ့လိုမျိုးငငယ်တော့တော့အမတ်တရားရှိပြီအဲ့လိုမျိုးအဲ့လိုမျိုးစားတောက်တာလေးပေါ့ကျွန်တော်ထမင်းခွန်ကျွေးရတယ်ပေါ့အာအာကြီးလို့ကျွန်တော်ထမင်းလုတ်တေးသေးဆိုမကြိုက်ဘူးကျွန်တော်အကြီးခွန်ကျွေးလို့အဲအဲ့လိုမျိုးလေးတော့ပြောတယ်ပြီးတော့ကြီးလာတဲ့ခါကျတော့အကူကြီးတွေပါတောင်းတယ်တောင်းတော့ဆိုတော့ဟာကျတော့အမကျတော့အတွေ့အကြုံနဲ့ရှိနေပြီလေအာစီးပွားလည်းလုတ်နေရဲ့နှုတ်ညာလည်းလုတ်တယ်ဆိုတော့အရင်တော့ဆိုကျွန်တော်ကကားဝယ်ရင်တော့ဗမာဝယ်ရမှမသိဘူးအမဖူးလို့မဖူးအတိရှိရင်ကျွန်တော်ပြောပြအောင်လို့အကူနဲ့ကားပတ်ဝဲအဲ့လိုမျိုးလေကိုကြီးတာတော့ကိုကြီးတောင်းပြတယ်ဟုတ်ကဲ့ဟုတ်ပါဘူးအတိကတိကအဲ့လိုစီဝိုင်းရဲ့ပြည်ညာမျိုးလေးကိုတကယ်ကြားပြီးတကယ်ကိုလို့ဖြစ်တာဘာများဖြစ်လဲအဲ့လိုမျိုးတော့မရှိဘူးအခုကသူက construction လုပ်တယ်ဆိုတော့ကျွန်တော်ကအခုဒီမှာအဲ့ဒီလိုမျိုးကျွန်တော်မြန်တဲ့ဒီတိုက်ပုံပေါ်နေနေရဆိုတော့ကျွန်တော်ငွေလေးစုမယ်လို့စုပြီးတော့လို့အဲ့လိုမျိုးကျွန်တော်ဒီကိုမြေလေးမှာလို့တိုက်ဆောက်မယ်လို့အတိုင်းမှာတိုက်ဆောက်မယ်လို့ပြောတာသူဆောက်ပေးမယ်တဲ့သူဆောက်ပေးမယ်ဆိုတော့အဝန်တာလာပေါ့ဘာပြောသူကပြောသူများထက်ဆိုင်တော့ဈေးတွေအများကြီးလျော့သွားတာပေါ့ဟုတ်သူဆက်ဆက်ဟုတ်သူဆက်ဆက်ရအကုန်လုံးပေးမယ်တဲ့ဒီ interior decoration တွေရောပြီးတော့အကျန်းတယ်တွေရောရေမီးတွေရောသူအကုန်သူကအကုန်သိရဆိုတော့လေငါသူလုပ်ပေးမယ်ဆိုတော့ကျွန်တော်ဘာမှလက်ကြည့်စရာမလိုပေါ့တိုက်ဆောက်တယ်ဆိုတာဘာပြောဟိုကြည့်ရလူတယောက်ရှိမှလေမရှိအဲ့လိုမျိုး management လုပ်ပေးနေလို့တရားမရှိဘူးဆိုရင်ဟိုအဆင်မပြေနိုင်အောင်လေ quality မကောင်းနိုင်အောင်အဲ့တော့ကို့မှာဆိုတော့ဘာမှလက်ကြည့်ကြမှာမလို့ပေါ့နော်စိတ်ချလက်ချဖြစ်တာပေါ့ဟုတ်တယ်လားဆိုင်ခုနကလေးတော့သူကလေးတွေဒီနေတဲ့ကွာလေးတွေပြီးပြီဟုတ်ဟုတ်အဲဘာပြောဟိုသူ့ဘက်ကသူ့ရဲ့သားသမီးတွေရလေဟိုဖေးနေမလို့ကြာပြီလေဘာလွမ်းကြတာပေါ့ခုနကလည်းမိသားစုနဲ့မတွေ့ရကြာပြီသူ့သားသမီးနဲ့မတွေ့ရကြာပြီဆိုတော့ဟိုဘာပြောကျတို့
you know live တွေ့တယ်ကျွန်တော်ကြည့်ပြီးခဲ့ဘူးလေအဲ့လိုမျိုးအဲရေဘော်အဲအဲ့လိုမျိုးတွေပါနော်ရေဘော်တင်းတင်းတုံလေးတွေအဲ့လိုမျိုးတွေရှိတယ်ဘာပြောကျွန်တော်လက်ကြည့်ပြီးတော့ PT တွေဖြစ်တာပေါ့ခင်ဗျာဟုတ်ဟုတ်ဟုတ်အဲအခုကကျွန်တော်ပွဲတက်ဖြစ်တယ်အဲပြီးတော့ဒီလိုမျိုး Photoshop တန်ရိုက်ဖြစ်တယ်ပြီးတော့ MDV လေးရိုက်ဖြစ်တယ်ပြီးတော့ကြော်ညာလေးရိုက်ဖြစ်တယ်အဲအခုကျွန်တော်နောက်ပိုင်းကျမှရိုက်ကွေးခွင့်ပြုတဲ့အချိန်ကာလကျမှကျွန်တော် series ပြန်ဝင်မယ်ခင်ဗျာဟုတ်အဲအဲ့မှာကကျွန်တော်ကဒီတောထဲမှာရှိတဲ့တဘာဝတတော်တွေကိုပြီးတော့တဘာဝသားကောင်တွေတို့အဲ့ဒါတွေကိုထိမ့်သိမ့်နဲ့လူငယ်တယောက်ကရိုက်တာမျိုးပေါ့နော်ကရိုက်တာလေးကလည်းမစုံစမ်းနဲ့လေဟုတ်